သာသနာတော်နှစ်2553ခုနှစ်ကောဇာတက္ကရာ1380ခုနှစ်တကူလာပြီးကျော်6ရက်ရန်ကုန်တိုင်းပစွန်တော်မြို့နယ်အမှတ်30ရပ်ကွက်အေးမြချမ်းသာဓမ္မယုံဝါတွင်ကာလဆွမ်းအောင်ပွဲနှင့်ဆက်လျင်၍စရုထအကျဉ်းမြောက်စဉ်ကျင်းပပြုလုပ်အပ်သည့်ဓမ္မသဘင်အခမ်းအနားဝယ်ဟောကြားအပ်သောသမထပုပ္ပင်္ဂမဝိပဿနာတရားဒေသနာတော်ဒီကနေ့ညဓမ္မသဘင်အခမ်းအနားကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာဂုဏ်ကိုအာယုပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပဏာမအာတိတဂထာကိုရွစုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ခရာတိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဗျာသည်ကပ္ပဂောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေတွေတိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလလေးအသေးချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဣဒယတတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာတိဥစ္စာတဲ့ချေလဲအင်္ဂါမိဂကြီးမှသမိတာနှင့်တထာဇနီဆွန်ရင်ကြီးဟုကျက်တိထဘွယ်ငါးသွဲအစုအလုံးခဲရင်သောမှုတို့ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုပ်ကိုအထုတော်မူရသည်ဖြစ်ဖြစ်ခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဍချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေပြီမဟာကရုဏီကန္တာတတ္တဝါများရင်ဝေတာကဲ့သို့တနာဖြစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာတတဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတအကုန်ပေါင်းခါသဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသမထပုပ္ပင်္ဂမဝိပဿနာဘုရားမြတ်စွာလက်ထက်တော်ခါကာလတုန်းကရှေ့ပိုင်းခေတ်မှာရှေးဥစွာသမထကျင့်စဉ်ကိုကျင့်ပြီးမှဝိပဿနာတရားပွားများအထောက်ပြီးမဲ့ဖို့နိဗ္ဗာန်ကိုမျက်မှောက်ပြုကြနောက်ပိုင်းခေတ်ရောက်လာတဲ့အခါကျတော့သုဒ္ဓဝိပဿနာယာနိကလို့ဆိုပြီးသမထကိုအခြေမခံမဲနဲ့ဝိပဿနာတရားကိုတိုက်ရိုက်ပွားများကပညာဝိမု ക്ത ဆိုတဲ့ပုဂ္ဂိုလ်တွေအနေနဲ့မိမိတို့တဏ္ဍာမှာမဲ့ပညာဖို့ပညာတွေကိုဖြစ်စေပြီးကိလေသာအသောတွေကလွတ်မြောက်အောင်ကျင့်ကြံကြိုးကိုအထောက်ကြတယ်ဒီကနေ့ရှင်အနန္ဒမထေရမြတ်ကကောသမိပြည်မှာဟောခဲ့တဲ့သမထပုပ္ပင်္ဂမဝိပဿနာ
Atthaka Nagara Taku Hojama Pide Tametha Achikam Virama Vipadana Dware Nisanip Tametha Achikane Sura Usara Tamari Jisi Abana Tamari Jisi Tamari wishes or Tamatha Nine to down beat it now ma Vipadana Kupyam Biro Atode Nisanit Taku Tamatha Povingama Vipadana Tomo Tamatha Yanika Vipadana look Consono Yaba Sinaribodra Hojare Anubara Dodan Ya Solution Anubara Dhamma Vipadana Tamatha Chinsin Chimbiro Yala Sandiari Sandiari Mapawende Nandiari Desi Tiari Shumin Donda Bide Nama Shumin Donda Bido Vipadana Nyangu Chisiga Menyapu Nyangu Nyamo Bude Agenda Yamu Tamatha Povingama Vipadana Sura Tamatha in Tudome Tudome Suraniyama Upasara Ascenchisi Upasara Tamadi Ascenchisi Abana Tamadi Ascenchisi Ya on Chimpide Kama To Upasara Tamadi Abana Tamadi Sasa Bido Chipola de Bawa de Yamyago Vipadana Nyamchis Shumin Donaka Mebonivango Chiposi Tamatha Shidwa Shide Vipadana Tamatha Povingama Vipadana look Pavana Namurema Vipadana Povingama Tamatha Shide Tamatha Povingama Vipadana Shide Vipadana Ga Shi Tamatha now Vipadana Povingama Tamatha Tamatha Povingama Vipadana Sura Tamatha Ga Shi Vipadana now look Tilu Mayuya Tishare Taragari Pyome solution no Alon Tijare Dai Shinsula Pandaka Shinsulabano Chinjan Joko Atu Dore Vipadana Deyaha Tamatha Povingama Vipadana Chitemo Yahamba Yalaitane de Yale A Devaga located Agudu Kanye and now Sheja Shinsulaba Matea Garali de Bogu Lila Chemalu Mayala on Nyaniha Lila to my Bida Dware Manyani Abyo Bida Dware Erenu Agudu Kanye Ramu Muja Manyani Lilan Dware Shinsulabango Yasobia the King Goromaga Pawa Baili Susu Nade Pawa Baili Chinian Bido Eri Pawa Baili Razoharana Nalong Bido Nego Pita Geda Shiba Eri Pawa Baili Net Kamata Lopo Pita The Gayaro Razoharana Sura Kanago Mashi and Yejirigo Dosia Yenato Boa, Domo Kukelus or Lekai Boa Lekai Boa Eri Lekai Boa Lego Pita A Devegano Susu Chuni Lekai Boa Lego Chibido Tamatha Chinsin the crew Jimobe Order da Katai Chinsin the crew jet. The Mabra Takatama Chime solution no Shinsulava order da Katai Chin Sura
ထင်ရှားဘူးရှင်သုလဗန်ရဲ့ထေရဂါထာတို့အပဒံတို့ရှင်သုလဗန်နဲ့ပတ်သက်တဲ့အပွင့်အထက်ကရာတွေကိုကြည့်မယ်ဆိုရင်ရှင်သုလဗန်ဟာအတိတ်ဘဝတုန်းကဩရတကတိုင်းပေါ်မှာအလေးအကျက်တွေလုပ်ခဲ့တယ်အဲ့ဒါကိုမြတ်စွာဘုရားကသိလူတိုင်းဟာဘဝတစ်ခုမှာအတိတ်ကဘဝတွေမှာလေ့ကျက်ခဲ့တဲ့အရာတွေဟာအင်အားရှိပြီးတော့နေတတ်တယ်အဲ့ဒီအတိတ်ဘဝကအလေးအကျင့်တွေကိုမသိဘဲနဲ့စัจကျင်မဲ့အာယုန်တစ်ခုကိုလောက်ခိုင်းမယ်ဆိုရင်မအောင်မြင်နိုင်တတ်ဘူးအတိတ်ဘဝကအလေးအကျင့်ရတာလေးနဲ့ဆက်ဆက်ပြီးတော့ပေးလိုက်မယ်ဆိုရင်အသိဉာဏ်ဟာလင်းလင်းမြန်မြန်ပွင့်သွားနိုင်တယ်ပေါ့ဒါကြောင့်မို့မြတ်စွာဘုရားကရည်ရွယ်ချက်ရှိနဲ့ရှင်သုလဗန်ကိုဆွတ်ဖြူနေတဲ့ဘဝပိုင်းကလေးပေးပြီးတော့ဩရတကတိုင်းလို့ခေါ်တဲ့သမထကျင့်စဉ်တစ်ခုကျင့်ခိုင်းတယ်ဘဝဖြူလေးကိုအဖြူရောင်ပေါ်မှာအာယုံစိုက်ပြီးတော့ကျင့်လိုက်တဲ့အခါအတိတ်ကအလေးကျင့်လှုပ်ထားခဲ့တာဖြစ်သောကြောင့်လွယ်လွယ်ကူကူနဲ့ပဲတမာတိတွေရသွားတဏှာကြီးမကြာတော့တဲ့အချိန်ပိုင်းလေးအတွင်းမှာဩရတကတိုင်းကိုရှုမှတ်ပွားများရင်းနဲ့ပထမဇန်အဆင့်ရောက်သွားတယ်ဒုတိယဇန်အဆင့်တက်သွားတယ်တတိယဇန်အဆင့်တက်သွားတယ်သုဒ္ဓဇန်အဆင့်ဆိုပြီးတော့ဩရတကတိုင်းကိုအခြေခံတဲ့ရူပဇန်အဆင့်ကုန်အောင်စတုကနိယအဆင့်ကုန်ထိအောင်မြင်ပေါရောက်သွားတယ်အဲ့ဒါလို့အောင်မြင်ပေါရောက်သွားတဲ့အချိန်မှာရှင်သုလဗန်ဟာဩရတကတိုင်းဆိုတဲ့အာယုလေးပေါ်မှာပဲဇန်ချမ်းသာကိုခံစားပြီးတော့နေတယ်သို့တော့ဝိပဿနာဘက်ကိုသူမကူးတတ်ဘူးပေါ့ဒါကြောင့်မို့ဝိပဿနာကူးဖို့အတွက်မြတ်စွာဘုရားကဘဝပိုင်းလေးကိုဆွတ်ဖြူနေတဲ့ဘဝပိုင်းလေးကိုညှဉ်းနှွမ်းသွားစိတ်အောင်ဖန်တီးပေးလိုက်တဲ့အခါမှာအာယုံဟာပြောင်းသွားတယ်။အော်ငါခန္ဓာကိုယ်ကြီးကိုအကြောင်းပြုပြီးတော့အမတန်တန်ရှင်းစင်ကြဲနေတဲ့ဒီဘဝလေးဟာညှဉ်းနှွမ်းသွားရပါလားလို့အတွေးလေးဝင်လာတဲ့အခါမှာမြတ်စွာဘုရားကရောင်ကြည်တော်လွတ်လိုက်တယ်ဩဘာတဂါထာရောင်ကြည်တော်ဖြင့်လွတ်ပြီးတော့ဟောတဲ့သို့တော်ရှင်သုလဗန်အနေနဲ့မြတ်စွာဘုရားကြွလာပြီးတော့သူ့ကိုတရားဟောသွားတယ်လို့ပဲစိတ်ထဲမှာခံစားရသူကခန္ဓာကိုယ်ရဲ့အညစ်အကြေးကြောင့်ဘဝပိုင်းလေးညှဉ်းနှွမ်းသွားတာမြင်လို့ခန္ဓာကိုယ်ကြောင့်ဒီဘဝပိုင်းလေးဟာညှဉ်းနှွမ်းရတယ်လို့စိတ်ထဲမှာဒီလိုတွေးနေတဲ့အချိန်မြတ်စွာဘုရားကจิตသားသုလဗန်ခန္ဓာကိုယ်ရဲ့ရုပ်ခန္ဓာကိုယ်ကြီးရဲ့အညစ်အကြေးကိုသာအညစ်အကြေးလို့မအောင်မိတ်လေနဲ့မင်းရဲ့စိတ်ထဲမှာရာဂဆိုတဲ့အညစ်အကြေးတွေဒေါသဆိုတဲ့အညစ်အကြေးတွေမောဟဆိုတဲ့အညစ်အကြေးတွေရှိနေတယ်အဲ့ဒီရာဂဒေါသမောဟစတဲ့အညစ်အကြေးတွေကိုဖယ်ရှားဖို့ကြိုးစားရမယ်လို့ဆုံးမဩဝါဒပေးလိုက်တာနဲ့တကြိုင်နဲ့သမာဓိစွမ်းအားတွေကောင်းနေတဲ့ရှင်သုလဗန်ဟာမိမိရဲ့အစ္ဆဒတဏ္ဏဘက်ကိုဥလဲ့ပြီးတော့ဝိပဿနာဉာဏ်ဖြစ်စေလိုက်တာနဲ့တပြိုင်နက်သောတပတ္တိမေသောတပတ္တိဖို့သဂါရဂမိမေသဂါရဂမိဖို့အနာဂါမိမေအနာဂါမိဖို့ရတ္တမေရတ္တဖို့ဆိုပြီးမလေးပါးဖို့လေးပါးဆင်ငယ်ဝိပဿနာဉာဏ်ရည်တွေကိုတိုးမြင့်ပြီးတော့ရောက်ရှိကယဟန္တာဖြစ်သူရောက်သွားတယ်
Era Tamata Bobingama Vipatana Vepo Tamatago in Chimbidoma Vipatana Chensing Chen Tamarigo Tamatanine Turone Pide Kama Vipatana Naga Light Day Eri Nine Shinsulava Yana Shinto Yaldo Tamata ma leve ascendant shidanu, Vipatana ma leve ascendant shid. Tamata ye singer. Patamesan solution. Patamesan yet Tamadiha. We did do Visarado so that Sego Ayomo put in Bini Muri yet, Loshamu, Nausha Muri Jam, Tamari San Aha, and Lonji Makana. Tajamu with the Visara Dinaku. The Marie Swan Yembido, Pesha Jelade Kajaro. Piti Sure Nida Chinamuye, Duka Sure Chana Nemuye, Igagada Sure, Sitine Muli, the Dongune. I am the Google my Yapti Nami, so that Dudiaza say Yama. The very Dudiazan, however, Piti announced it. Dudiazan Mashida, Ikagada look on it, Tamadi Hale, Swan Eye, take Macau. Piti so that announced Shakli, she need they look. Eri Pitigo, Pelade Kajaro, Tukane, Ikagada, so that Design and Nakune, Kwesi Light Hajaro. Tadiazan, so that a single Yatwa. Tamadi Swan Ah, Yen. The Katuka Sure Chana Mulia Deve Kasamu Lady Kupchini Dredja Amarigo now shed puny the Lucy Tajamu Tuka Surabu Peshala de Tuka Asa Ubeka Lusun indifferent feeling neutral feeling Chana Mu Mahode Chana Mu Matin Shade Ubeka Sure Kasamu Lia Tamadi, Loma, now shed Maburo. Edajamu, Tamadi, Swan Aha, Emadama, a Saint Jimala. A Saint Jimalo, Eddie Chema, a Banian de Gori Sura, Yalan, Nine up, Shettipo. Tamadima, now shed King in it. Swan Dadidi, Gila. Tajamu, Tamata Jensen, my level. Pramazan Tamari, Dudia Zantamariga, Semyon, Dudia Zantamari, Tadia Zantamariga, Semyon. Tadia Zantamari, Soda Zantamariga, Semyon. And to Semyon, Tamari Swan Aru, a Doncha Bido. Tuzande Manshide. Nandiari Bego, Ule Belite Hanet Jane Chilin de Chemon Bingo, Chile de Kama, Yopon Waha Shinlin Piatoaza, Mia the Lube Sandiari ne Sasani, Nandiari, San Engane, Shinduela, Sirede Diari, San Sediha Shinshini, Niela Yalo. Vipatana Nyaha, very good at Chitwari. But my saying Vipatana, take the Amagon Nevu Amagon the Idreka, but my saying Vipatana and in it. Todabadi met Todabadi full so that Menepogo, Chiposi. The guy Vipatana Taman Domian like the Kajaro. The Garagami met the Garagami Fusura Chelabiane. The car edited Vipatana Nyango, Domian Bido, a simian like the Kama, a Nagami met Nagami Fu. Edited a simian zone Vipatana, a single Yawbare Kajarama, a Ratame Ratfo. Vipatana leve a sense. Dodabadi met Dodabadi for ye, she visited Vipatana. The Garagami met
Tagara Gami Poye, she did the Wipadana law in Amakon de Wu. The Garagami met the Garagami Poye, she did the Wipadana Hale, and Nagami met Nagami Poye, she did the Wipadana law in Amakon Wu. And Nagami met Nagami Poye, she did the Wipadana Nyan Hale. Radame Radapo, Sansom Bina, Wipadana law in Amakon Wu. Wipadana Nyan lady had the same be the same, don't be the Dwale. Wipadana, a same year zone out there, Kajaroma, Radame Radapo, so Diluya. Eroshin Suluvanga, Orada Kataingo, Ato Yinga Nevido. Akulu. Meliva Poliva, the same to same, 2 million later, the tie and then Sanliva Yare, the tie and then Meliva Poliva Yabi, Yana Bogumia Tipian. Erudition Sulavan Chendware Jensen, the Metapoving about Wipadana Jensen to cook. Toduwe Duana Kara Poda, Shubidin de Yet Dagli. They are out of it. Jensen the coup at the way. The Metapoving about Wipadana way. Shivering that Daliha. Hanging net. Tadanaba Winland. The Lucima windows or Shindari Bodra see the Beckham in Winland. Shindari Bodraga. A Lunga Luye Sura Ragasai Rambo Naide, Dredamuri, Yanade Kukanago, Dredarasa, Dumyago, Dredarati, Dredamuri, Yanade, Dadawo, Diragago, Neima Shime, Sobiro. Aduba Kamatan, Wakai. Eri aduba Kamatan Sura, the Diniama, the Matapovingama, the Matachins and the good Chinkai. The Mataya Ayonga Aduba, Medemede, Yunzawe Sore. Aduba Namegu, Ayo Shit Tabi of Wakaine Kanjaro. To shivering the Dayan only, Sita Chini Nair, Kanyi Mumishi. Kanyi Mumishi, the Maria Mayabu. Kamatan Taina. Say the cano, the lado, below when I'm hopu. Lila Tidi Atoda, the Madigo, Kongomia wood. Babilu Maya the Lelusin, do ye say a chain, Kanyi Mumishi? That I will look Kamatan Pia Sura, Legureke Saram, hopu. Do the ye? Isataya Adaya Nudaya Pogoduye Adaya Nudaya would be the Sura, yes of Yama Tina Indria Propria di Tada Tadi Wiria Tamadi Pinyalo Sure Di Indria Tanya Mushimishi Majua Shimachit Surarine Tadalu Leve. Yes, of Yama Tina. Tajamolo Taduari and Lo Isadea Adea would feed it Nyango Adea Nudea Nyano call. Tada the D Viria Ramari Pinyano Sole Endere Tanya Mushimishi, Jinja Mushimishi Sura would feed it Nyanjano, Eneria Propria di Nyano call. Eri Adaya Nudaya Nyan, Eneria Propria di Nyango, Buddha Saku de Yasa Vyaya, Yellow Soluraga, Payave, Yenai, Lutsura, Janebogu, Dinamu Janebogu, Medina, Lidraja. သူရဲ့အစ္ဆတရားနဲ့ကိုက်ညီတဲ့တရားဖြစ်ချင်မှဖြစ်တယ်
မဖြစ်ဘူးဆိုလို့ရှိရင်စိတ်အခြေအနေနဲ့မကိုက်လို့ရှိရင်တမာတိထူထောင်မှုဆိုတာအလွန်ခဲနေတယ်အတော်နဲ့တမာတိရမှာမဟုတ်ဘူးဒါကြောင့်မို့လို့ကိုယ့်ရဲ့ဇယိုက်ကိုယ့်ရဲ့အစ္ဆာတရားဆရာကမသိဘူးဆိုလို့ရှိရင်ကမ္မထာအထုတ်တဲ့ပုဂ္ဂိုလ်တွေဟာကိုယ်ပဲအာယုံကိုယူရင်တမာတိဉာဏ်ဉာဏ်ရတယ်လဲဆိုတာကိုကြည့်ရှုသုံးသပ်ပြီးတဲ့အခါမှာတမာတိရလွယ်တဲ့အာယုံကိုယူပြီးတော့တရားအထုတ်သင့်တာပေါ့ဒီသူ့အနာကာရရွှေပရိသေဘဝကလာတဲ့ရွှေပရိသေရဲ့သားလေးကအတုပကမ္မထံပေါ်မှာသူစိတ်ဟာလုံးဝတမာတိမရဘူးဘာဖြစ်လို့တမာတိမရတယ်လဲလို့ဆိုလို့ရှိရင်သူကဘဝကိုကလွန်ခဲ့တဲ့ဘဝတွေကရွှေပရိသေတွေဖြစ်ခဲ့တဲ့ဘဝတွေကဆက်တိုက်လာခဲ့ပရိသေယဆိုတာဟာအမတမလှပတဲ့ရွှေကိုကြည့်ပြီးတော့ထိုလှပတဲ့ရွှေရောင်ပေါ်မှာအာယုံပြုတ်ပြီးထိုရွှေကိုမလှအောင်ယရနာတွေလက်ဝတ်တန်းစာတွေပြုလုပ်တာဒီဇိုင်းဆွဲပြီးတော့စိတ်ကူးရင်ပြီးအလှပကိုစိတ်ကူးနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒါလို့လှပကိုစိတ်ကူးနေရတဲ့ပုဂ္ဂိုလ်တယောက်ကိုမလှမပအတုပကမ္မထံကိုပေးလိုက်တဲ့အခါမှာသူ့စိတ်နဲ့အကြိုက်မတွေ့ရင်တမာတိကအတော်နဲ့မဖြစ်ဘူးလို့ဆိုလို့ပေါ့ဒါကြောင့်မို့လို့ရှင်သာရိပုတ္တရာမထေရမြတ်အတုပကမ္မထံပေးတာထိုရဟန်းတော်လေးဟာတမာတိလုံးဝမရလို့မြတ်စွာဘုရားစီပို့လိုက်တဲ့အခါကျတော့မြတ်စွာဘုရားကသူ့ရဲ့အကြိုက်အစ္စာတရားကိုသိတော်မူလို့အမတန်လှပတဲ့ကြာပန်းကြီးတစ်ခုကြာပွင့်ကြီးတစ်ခုဖန်ဆင်းပြီးတော့သူ့ပေးလိုက်တယ်ဆင်ញရာရပ်သွားဒီကြာပန်းလေးကိုရှေ့မှာတဲပုံပေါ်မှာစိုက်ပြီးတော့အဲ့ဒီကြာပန်းလေးရဲ့အလှပကိုကြည်ခိုင်းတယ်ပေါ့ကြာပန်းကအနီရောင်ဆိုလို့ရှိရင်တော့လောဟိတကတိုင်းကိုရှုခိုင်းတယ်အကယ်၍ကြာပန်းကအပြာရောင်ဆိုလို့ရှိရင်တော့နီလကတိုင်းကိုရှုခိုင်းတာပေါ့အဲ့ဒီအယောင်ပေါ်မှာအာယုံစိုက်ပြီးတော့သူ့စိတ်ထဲမှာလှပတဲ့ကြာပန်းလေးကြီးလိုက်တဲ့အချိန်ကစပြီးစိတ်ကလေးကကြည်နူးလာစိတ်ကြည်နူးလာတယ်စိတ်ဝင်စားလာတယ်ကြည်နူးမှုဆိုတာအမြဲတမ်းအရေးကြီးတယ်ကြာပန်းလေးမြင်လိုက်ကြတဲ့ကပါမောဇ္ဇဆိုတဲ့ဝမ်းသာမှုဖြစ်လာတယ်ပီတိဆိုတဲ့နှိမ့်ချိုင်မှုဖြစ်လာတယ်ပီတိဖြစ်လာတာနဲ့တပြိုင်နက်ပတ္တတိဆိုကိုယ်ရောစိတ်ရောငြိမ်းချမ်းလာကိုယ်ရောစိတ်ရောငြိမ်းချမ်းလာတာနဲ့ဒုက္ခလို့ဆိုတဲ့ချမ်းသာမှုတွေပေါ်လာချမ်းသာမှုတွေလည်းပေါ်လာရောစိတ်လေးကတည်ငြိမ်သွားတယ်သမာဓိကအလွယ်လေးနဲ့ရသွားလေးလတိတိသမာဓိမရတဲ့ကိုယ်တော်လေးဟာနိုင်ပိုင်းလေးအတွင်းမိနစ်ပိုင်းလေးအတွင်းမှာမတန်လှပတဲ့ကြာပွင့်ကြီးကိုကြည်ရင်းနဲ့တမာရီတွေရလိုက်တာခုနပြောတဲ့ပထမဇန်တို့ဒုတိယဇန်တို့တတိယဇန်တို့သုဒ္ဓဇန်တို့ဆိုပြီးတော့ဇန်အစဉ်စဉ်တက်ပြီးတော့ဇန်ချမ်းသာနဲ့နေနိုင်တဲ့အနေအထားမျိုးထိအောင်တမာရီစွမ်းအားတွေကမြင့်သွားတယ်တဲ့သူလည်းပဲသူ့ဘာသူသမထကိုတော့အောင်မြင်နေပြီဝိပဿနာကိုကူးမလားလို့ဆိုတော့မကူးနိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားကအလွန်လှပတဲ့ကြာပန်းကြီးကိုညှိုးနွမ်းသွားအောင်ဖန်တီးပေးလိုက်တော့ဇံဃထလို့ကြည့်လိုက်တဲ့အခါမှာလှပတဲ့ကြာပန်းကြီးကညှိုးချနေတာကိုမြင်တယ်မြင်လိုက်တဲ့အခါကျတော့ခုနကအလွန်လှတဲ့ကြာပန်းလေးဟာအခုညှိုးသွားတယ်ဘယ်အရာမှမမြဲပါလားလို့ဒီအတွေးလေးဝင်လာတဲ့အခါမှာမြတ်စွာဘုရားကသင်္တနာမှာရှိတဲ့ယုတ်တိနံတွေဟာလည်းပဲဒီတိုင်းပဲဘယ်အရာမှမြဲတာမဟုတ်ဘူးလို့ဆိုတဲ့ဝိပဿနာလမ်းကြောင်းပေါ်တင်ပေးလိုက်တာနဲ့တပြိုင်နက်ဝိပဿနာဉာဏ်အဆင့်ဆင့်၄ချိန်တိုင်အောင်မြင့်လိုက်တဲ့အခါ
Meliba, Puliba, Yabi, Yana, Yabba. Dale, the Metapo Wingama, we better now look horrible. Diluve Payana Tadonga. Diadu Diana Yabba, Buguria. The Madiga lonely Nyanzaya. The Madia Bidole, we better than Yanga, Emedan Tetan Nabani Laila Head. The Mahito Yetabu Dan Basanati. The Marishi Lavi solution, the Bawa Diari will shoot later. Chachini, the Bawa Diari will think that Swan Adina, Yashila. Tajamu Buram Yasa, Shiva letter Kakalama. The Metabu Wingama, Vibadana. Evedana Nabia de Lubia. The Ganta Uga She Anana Matiyata Nabiro Megon to Kumiri. The Shiviade the Yadaku, Wamia Atolai solution. Makonde Gilida Adwari Le Kumkansi. Malumia did say her level, Lumia Twal. Yoga labor option, Bamakin needed a chili gale, Vikin a chili do Yaut 1 9 day. Eddie the Kudo Tiago, Yasabia, Hota, Shiba, the Lado, Shanana, Melia boy. Melia Deka, Shanana Matijaga. Hori the Metapo Wingama, Vibadana, Nigo, Hogeta. Shanana Hora. A ginger horror chito, where are you neck of a load sura of Mababu? Where are you, Moma, the Marigo, Legion Biro? Where are you, Moma, Vibadana, Shude, Sura of Babi? Where are you, Moma, the Mata Legion, Sura Mababu? Mababu Sura, Ari, Mego made it the Garneve. The Mata Jensen, with Dishi Nale Vida Chilau. Era Jamu, Shananaga. She then looked cheapy there, Kama. The Mata are you the Kubune? Legion like that, Kama. Luria say her, Legion like that, Kama. Yogi Bogo, yes, say her. Kamago Ayo Bogani Vido, Truck Quadwa. Aguduri Gani Vido, no one truck Quadwa. Kamago Ione net and Lanquare. Kamago Ione net. Titri move machine, cannot do it. The Mari Swan art the Mew Yare. Very the Mari Swan art the Mew Sura. But Mazango Biora. We will say what Kame he, we will say Agudali he, Tame he. Tawi Dekan, Tawi Saran, we will got some pity to come, but a manzana, but Mesa, we had a tea. But it was a Yabu Sura. You see, Nana, they are Kusura in Yare. Say Ione, Atan Ione, and not Ione, Yada Ione, Tidi Ayo. Eri Nitasia, Gaune Ione Ganibiro. Look at Babu at it. The Chagilida, Agudu sitting a level, Kindle Babu at it. Eradigu Peshabiame, Pane Peshara Rosu, the Mauritians in the Pesha. Conado, Sinsulava Matimia, Orata Kataimoma, Legion like that, Kama. Kamago Ione Boma, knitted to Dare, Kamaga, Dutware, Kamaga, Dutwara, net the Jane. Toda Sare, Liver and Nadiadiga, and Dutware.
Soluraga, Wizziwaka mehi, Wiza Agudalehi, Damehi Lusura. Nidesaya Ayoni Boma, Nite Dreta Musure Santa Mashiro. To Ayoni Nepataviro, Machina Musure, Piavara, let Mashiro. Ayo Boma, Tonso needed, Tina Meda Sura, let Mashiro. Ayo Boma, Matine Mene. Say Janway, that Ajamu can be, say Pula Musurari, Lemshido. To Ayoboma, Dania, Chinide Sura, Lemshido, Soluraga, Niverana, the young Lavaha. The Mari Swan Ane, Peshapi like that. Elu Peshapi like that, Kama. We Kasa. Cargo Ioni, Niverana, the Adiga, we quite watching young Chipola. Piti Tukade Chinamu Chana Muli Snida Chinamuli Chana Muli Eri Chana Muli The Mari Sone do Lucy Dema, Ramu Viro Yoshina, Nabatamazan Yade Yona Eri Kilitari, Nivarana de Adiga, Pesha like that, I only Boma. Twinny that we did. I only need Quamadon, Taintar, Wizara. Nita needed Piti, Chana needed Tuka, Tinye needed Ikagada Sore. Design Angavane, Quesitare, Betamazan, a single Yabane. Any Betamazan, a single Yabi solution. To Betamazan sent maybe Tanama Chimney de Yari Gube or Didama what de Yariha. A beat think at that. A John de Yariga. You looked hard at a Yarida Chide. A beat then say the Ida. Say Sobiro, you looked hard at a Yarida Chide. Anesa Kayadama. Chibi in Pietwabi, Mamere the body, Piesida the body that Chide. Wibadana Nyamshin Shumin Dona like that, Kama. Erelu Anisa Uti Biro, Dona like that, Kama. Dodabadi met Dodabadi Fu, the Garagami met Garagami Fu, so Biro. Anagami met Anagami Fu, look so Biro. Mapu sends Yadwar. Erelu Yadwar Chema Yamayanka. Mimi Yatare Vipadana Nya a sing labor ma Jinani da Leha, Gredani the loop shitable. Goyatare Vipadana Nyan Lego, Semen Mane. Let's see an Italian Jinani solution. Tamara Taman Nandi. Vipadana Boma Jinani Mu Vipadana Boma Dredani Mugli. Magene Lucian Anaga sent. Era Lego John 1 night look, Vipadana Yango, a Miazo sent here. Shulai Nabi solution, not Yana Bogo Chedon. Eri Chinsingo level, Jasavia, Hojagera, look. She Ananaga, Namata Bobingama, Vipadana, decent it the coup, but Mezanga Nebiro. Wibadana Chimbo Nisanego hobby. Every day, Dudiazan Yaude Kajaro Dudiazama Konaga Biore, Videto Ione say that 3 be needed. Iono Sego, Iomo Timbe needed, we did. Take Benny and Wizara Sura. Pesha like Nine, Pesha like Viro, the Mari San Ari, Domian like that. Domian like that, Kama. The Mari San Aga, Nien Teta Reader. The Mari San Aja, Chipola, Pititu Kali, and Yati like that.
ဝိတဝိစာရမပါဘဲနဲ့တမာတိစွမ်းအားကြောင့်ဖြစ်ပေါ်လာတဲ့တမာတိအရှိန်မြှင့်လိုက်လို့ဖြစ်ပေါ်လာတဲ့ပီတိဒုက္ခနဲ့ယက်တည်လိုက်တဲ့ဆိုတာဒုတိယဇန်အဆင့်ကိုရောက်သွားတာပဲအဲ့ဒီဒုတိယဇန်မှာရှိတဲ့တရားဓမ္မတွေကိုလည်းပဲဒါတွေဟာအကြောင်းကြောင့်ဖြစ်ပေါ်လာတဲ့တရားတွေပဲလို့ဆင်ခြင်သုံးသပ်တယ်ထိုတရားတွေရဲ့တာမညလက္ခဏာဆိုတဲ့မမြဲတဲ့သဘောကိုရှုမှတ်တယ်ဒါဝိပဿနာပဲကူးတာပဲဝိပဿနာပဲကူးလိုက်တဲ့အခါခုနလိုသောတာပန်ဖြစ်တယ်သဂါရကံဖြစ်တယ်ဝိပဿနာဉာဏ်ကိုအစစ်မမြင့်မဲနဲ့ခြေနှက်နေသေးလို့ရှိရင်တော့အနာဂံအစစ်မှာပဲရပ်သွားတယ်မခြေနှက်ဘူးထပ်ပြီးတော့တိုးမြင့်လိုက်ပြီဆိုရင်တော့ယဟန္တာအဆင့်ရောက်သွားနိုင်တယ်ဒါလည်းပဲဤစနစ်တစ်ခုတရားတစ်ခုပဲမြတ်စွာဘုရားဟောခဲ့တာပဲလို့ရှင်အနန္ဒမထေရကဒီလိုရှင်းပြနောက်တစ်ခုကျတော့တတ္တိယဇံရောက်တဲ့အခါကျတော့ပီတိကိုဖယ်ရှားလိုက်လို့ဒုက္ခနဲ့သမာဓိဒီနှစ်ခုတည်းနဲ့ထိုဒုက္ခကိုတောင်မှပဲမဲ့မောမရှိတော့ပဲနဲ့သမာဓိစွမ်းအားတွေကောင်းလာအဲ့ဒီသမာဓိစွမ်းအားတွေကောင်းလာလို့စိတ်တည်ငြိမ်မှုလေးတွေရလာအဲ့ဒီတည်ငြိမ်မှုသမာဓိစွမ်းအားပေါ်မှာတတိယဇန်အဆင့်ကိုရောက်လို့ထိုတတိယဇန်မှာပါဝင်တဲ့သဘာဝတရားတွေကိုဝိပဿနာတင်ပြီးတော့ရှုလိုက်တဲ့အခါမှာဒီပုဂ္ဂိုလ်ဟာလည်းပဲမဲ့ဖို့တွေအစဉ်စဉ်ရသွားတယ်ဝိပဿနာဉာဏ်ကိုအစစ်မမြင့်ဘူးဆိုလို့ရှိရင်အနာဂံအဆင့်လောက်ပဲရှိပြီးအစစ်မြင့်လိုက်နိုင်လို့ရှိရင်တော့ယဟန္တာပုဂ္ဂိုလ်ထီအောင်ဖြစ်သွားနိုင်တယ်လို့ဒါလည်းပဲမြတ်စွာဘုရားဟောခဲ့တဲ့နိလန်တစ်ခုပဲဒါကတတိယဇန်ကနေပြီးတော့ဝိပဿနာကူးတဲ့နည်းကိုဟောတာတခါစတုဒ္ဓဇန်ကနေပြီးတော့ဝိပဿနာကူးတဲ့နည်းစတုဒ္ဓဇန်ကြတော့ဝန္တာရာတို့ဝန္နေတာတို့ဆိုတာလုံးဝမရှိတော့ဘူးခံစားမှုတွေဒုက္ခဆိုတာလည်းမရှိဘူးဒုက္ခဆိုတာလည်းမရှိတော့ဘူးအလုံးဟာချုပ်ငြိမ်းသွားပြီတည်ငြိမ်တဲ့ခံစားမှုကြောင့်ဖြစ်ပေါ်လာတဲ့အလွန်စင်ကြဲနေတဲ့သမာဓိစွမ်းအားအဲ့ဒီသမာဓိစွမ်းအားနဲ့ယက်တည်လာနိုင်တဲ့ဇံဟာအမြဲတမ်းအဆင့်မြင့်တဲ့ဇံဖြစ်တယ်အဲ့ဒီဇံတရားကိုလည်းပဲသင်္ခါရတရားဖြင့်ရှုမြင်သုံးသပ်ပြီးအနိစ္စအဖြစ်ရှုမြင်သုံးသပ်လိုက်တဲ့အခါမှာဝိပဿနာဉာဏ်အစဉ်စဉ်တက်ပြီးတော့သွားတယ်ဝိပဿနာဉာဏ်ပေါ်မှာတွေ့တာမှုလေးခြေနှက်မှုလေးရှိနေသေးလို့ရှိရင်တော့အနာဂံအဆင့်ပဲဝိပဿနာပေါ်မှာတွေ့တာမှုတွေလုံးဝကင်းစင်သွားပြီဆိုလို့ရှိရင်တော့ယဟန္တာအဆင့်ထိအောင်ရောက်သွားပြီလို့ဟောစတုဒ္ဓဇံကနေပြီးတော့ဝိပဿနာကူးဖို့မြတ်စွာဘုရားဒီလိုဟောထို့တူပဲနောက်တစ်ခါဗြဟ္မဝိဟာရ၄ပါးနဲ့လည်းပဲရှင်အနန္ဒာကနိလန်းပေးတယ်နံပါတ်1မေတ္တာဘာဝနာပွားမယ်တတ္တဝါတွေအားလုံးပေါ်မှာအယမျက်နှာတစ်ခုမှရှိတဲ့တတ္တဝါဖြစ်စေအယမျက်နှာနှစ်ခုမှရှိတဲ့တတ္တဝါဖြစ်စေအယမျက်နှာအားလုံးမှာရှိတဲ့တတ္တဝါတွေဖြစ်စေအထက်ရမှာရှိအောက်ရမှာရှိထိုတတ္တဝါတွေအားလုံးပေါ်မှာယံကင်းတဲ့စိတ်ကျယ်ပြန့်တဲ့မေတ္တာစိတ်ထားပြီးတော့မေတ္တာဇံပွားများအားထုတ်လိုက်တယ်အဲ့ဒီလိုပွားများအားထုတ်ပြီးထိုဇံကထားတဲ့ထိုဇံမှာရှိတဲ့သဘာဝတရားတွေကိုဝိပဿနာဖြင့်ရှုမြင်သုံးသပ်လိုက်လို့ရှိရင်ခုနလိုပဲမလေးပါဖို့လေးပါရရှိနိုင်တယ်ဒါကမေတ္တာဇံကနေပြီးတော့မေတ္တာဇံသမထကနေပြီးဝိပဿနာကူးတဲ့ဤစနစ်ထို့တူပဲဒုက္ခိတတ္တဝါတွေတဏ္ဍကိုအာယုံပြုပြီးတော့ကရုဏာတရားပွားမယ်ဒုက္ခိတတတ္တဝါတွေတတ္တကိုအာယုံပြုပြီးတော့မုဒိတာတရားပွားမယ်တတ္တဝါအလုံးပေါ်မှာခြုံငုံပြီးတော့တတ္တဝါတွေဟာကိုယ်ကံနဲ့ကိုယ်ဖြစ်ကြတာလို့ဆိုတဲ့ဥပိ္ပခာဘာဝနာပွားမယ်လို့ဆိုလို့ရှိရင်လည်းပဲအဲ့ဒီကရုဏာမုဒိတာဥပိ္ပခာလို့ဆိုတဲ့ဒီအခြေခံတရားတွေကြောင့်ရရှိလာတဲ့ဇန်တရားကိုလည်းပဲဝိပဿနာရှုမြင်သုံးသပ်လိုက်လို့ရှိရင်မတရားဖို့တရားစိုက်ထိသွားနိုင်တယ်ကရုဏာဇံကနေပြီးတော့ဝိပဿနာကူးဖို့မုဒိတာကနေပြီးတော့
ဝိရိဒဇံကနေပြီးတော့ဝိပဿနာကူးပုံဥပိ္ပခာဇံကနေပြီးတော့ဝိပဿနာကူးပုံလို့ဒီလိုဟောတော့ခုနကရူပဇံ၄ပါးကနေပြီးတော့ဝိပဿနာကူးပုံကိုဟောတယ်ဓမ္မဝိဟာရ၄ပါးကနေပြီးတော့ဝိပဿနာကူးပုံကိုဒီလိုရှင်းပြနောက်တစ်ခါဒီတဲ့အဆင့်မြင့်နဲ့ရူပဇံတွေကိုကျော်လွှားလိုက်တယ်အာယုန်တွေနဲ့မျက်စိနာနာလျာကိုယ်လွတ်ဆိုတဲ့ဓွာရတွေနဲ့အာယုန်တွေနဲ့ထိခိုက်မှုကင်းပြီးတော့တကယ်ကိုမနောဓွာရထဲမှာရူပအာယုန်ရုပ်အာယုန်တွေကိုဖယ်ရှားပြီးတော့ကတိုင်းနမိတ်တွေကိုနှလုံးမသွင်းမဲ့နဲ့ဖယ်ရှားလိုက်တဲ့အခါမှာထိုကတိုင်းနမိတ်တွေကင်းသွားတဲ့အနန္တအာဂတလို့ဆိုတဲ့ကောင်းကင်လေးတစ်ခုရအာဂတလေးတစ်ခုရအဲ့ဒီအာဂတဆိုတာခုနကကတိုင်းအာယုံကိုဖယ်လိုက်လို့ဖြစ်ပေါ်လာတဲ့ကွက်လက်ကလေးကိုပြောတာအဲ့ဒီအာဂတလေးရဲ့အနန္တသဘောကိုဆင်ញင်သုံးသပ်ပြီးတဲ့အခါမှာအာဂတနိစ္စရဏဇံလို့ဆိုတဲ့အမတန်အဆင့်မြင့်တဲ့အရူပဇံသမာဓိမျိုးကိုရသွားတယ်အဲ့ဒီအရူပဇံဟာဥပိ္ပခာနဲ့သမာဓိဒီနှစ်ခုတည်းရှိတာဖြစ်သောကြောင့်သမာဓိစွမ်းအားဟာအလွန်ထက်တယ်ပေါ့ကတိုင်းပေါ်မှာယက်တည်နိုင်တဲ့စိတ်ဆိုတာကတိုင်းအာယုံရှိနေသည့်အတွက်ကြောင့်မိယာရှိနေသလိုရှိတယ်ပေါ့ဒါကြတော့ကတိုင်းအာယုံကိုဖြောက်လိုက်တဲ့အခါမှာထိုကတိုင်းအာယုံရဲ့နေရာမှာကွက်လက်ကလေးတစ်ခုကျန်နေတယ်အဲ့ဒီကွက်လက်ကလေးပေါ်မှာအာယုံပြုတ်ပြီးတော့ဖြစ်တာဆိုတော့ပို့ပြီးတော့တိမ်မွေးလာတဲ့စိတ်အနေထားတစ်ခုပေါ့အဲ့ဒီလိုအာဂတနိစ္စရဏဇံရလာပြီးတဲ့နောက်မှာအာဂတနိစ္စရဏဇံကိုပဲဝိပဿနာဉာဏ်နဲ့ရှုမြင်သုံးသပ်လိုက်လို့ရှိရင်မလေးပါဖို့လေးပါရရှိသွားနိုင်တယ်။ဩပထမအရူပဇံကနေပြီးတော့ဝိပဿနာကုပုံကိုဟောတယ်။ထို့တူပဲအာဂတနိစ္စရဏဇံကိုကနေတဆင့်တက်တဲ့အခါကျတော့ခုနကကွက်လက်ကလေးကိုမရှုတော့ဘဲနဲ့ကွက်လက်ကလေးရှုနေတဲ့စိတ်ကလေးကိုပြောင်းပြီးတော့အာယုံပြောင်းပြီးတော့ရှုလိုက်တယ်ကွက်လက်ကလေးကနေပြီးတော့ကွက်လက်ကလေးကိုအာယုံပြုတဲ့စိတ်ကိုပြောင်းပြီးတော့ကမ္မထာအာယုံတစ်ခုအသုံးချလိုက်တဲ့အခါကျတော့ဒုတိယအဆင့်ဖြစ်တဲ့ဝိညာဉ်နိစ္စရဏဇံဆိုတာရလာတယ်ပေါ့အဲ့ဒီဇံရလာတဲ့အခါမှာအဲ့ဒီရလာတဲ့ဇံတရားတွေကိုပဲဝိပဿနာဉာဏ်ဖြင့်ရှုမြင်သုံးသပ်လိုက်တာနဲ့မစိတ်ဖို့စိတ်ဆိုတာရလာပြန်တယ်ပေါ့ဒါကဒုတိယအရူပဇံကိုအာယုံပြုပြီးတော့သမထကနေပြီးတော့ဝိပဿနာကုပုံပဲတပံအဲ့ဒီစိတ်ကလေးကိုပဲအာယုံမပြုတော့ပဲနဲ့အဲ့ဒီစိတ်ကလေးကိုဖြောက်လိုက်တဲ့အခါကျတော့ဒီစိတ်ကလေးဟာဒီစိတ်ကလေးနဲ့ပတ်သက်တဲ့အကျွင်းအကြံအစအနတောင်မရှိတော့ဘူးလို့ဆိုတဲ့နတ္ထိကိဉ္စိနတ္ထိဘာဝဘာမှမရှိတော့တဲ့အနေအထားတစ်ခုဒါလည်းအလွန်ကြီးမားတဲ့တမာရီစွမ်းအားနော်ဘာမှမရှိတာကိုအာရုံပြုနိုင်တယ်ဆိုတာနည်းတဲ့စွမ်းရည်တတ္တိမဟုတ်ဘူးခုနတုန်းကကွက်လက်ကလေးဆိုတာလေးကအာရုံပြုစရာလေးရှိသေးတယ်ထိုကွက်လက်ကလေးကိုအာရုံပြုတဲ့စိတ်ကလေးကိုအခြေပြုရင်လည်းပဲအာရုံပြုစရာစိတ်ကလေးရှိသေးတယ်အခုဟာကြတော့အဲ့ဒီစိတ်ကလေးကိုလုံးဝဖြောက်လိုက်တယ်လုံးဝမရှိတော့ဘူးဆိုတဲ့လုံးဝမရှိတော့ဘူးဆိုတဲ့နတ္တိဘာဝပညာကိုအာယုံပြုတမာရီစွမ်းအားမြင့်လိုက်တဲ့အခါကျတော့တတ္တိယအရူပဇံအဆင့်ကိုရောက်သွားတယ်အဲ့ဒီတတ္တိယအရူပဇံအဆင့်ကနေပြီအဲ့ဒီမှာရှိတဲ့သဘာဝတရားတွေကိုဝိပဿနာဆင်ခြင်ပြီးတော့ရှုမှတ်ပွားများလိုက်တဲ့အခါမှာမလေးပါဖို့လေးပါဆိုတာဝိပဿနာကနေကူးပြီးတော့မဲ့ဖို့ထီအောင်ရောက်သွားနိုင်တယ်လို့အလုံးပေါင်းလိုက်တဲ့အခါကျတော့နီလန်7မျိုးကိုသမထကနေဝိပဿနာကူးပုံနီလန်32မျိုးရှင်နန္ဒမထေရမြတ်ကဟောပြတာအနုပရဝိပဿနာကြတော့ဓမ္မဝိဟာရတရား၄ပါးမပါဘူး
ရူပဇံ၄မျိုးအရူပဇံ၄မျိုးနဲ့သွားနေဝတညာနာတညာရဏဇံကနေပြီးတော့ဝိပဿနာခုပုံကိုရှင်အနန္ဒာကမဟောဘူး။ဘာဖြစ်လို့မဟောတော့ဆိုတော့နေဝတညာနာတညာယတနာဇံမှာရှိတဲ့နံတရားတွေကအလွန်တိမ်မွေ့သွားတာဖြစ်လို့ဝိပဿနာရဲ့အာယုံဖြစ်ဖို့အမတမခရင်သွားပြီအလွန်ဉာဏ်ကြီးတဲ့ပုဂ္ဂိုလ်မှခြုံငုံပြီးတော့သာရှုလို့ရတယ်အသေးစိတ်ရှုလို့မရတော့ဘူး။ဘာဖြစ်လို့တိတ်ကိုတိမ်မွေ့သွားလို့ပဲရှင်သာရိပုတ္တရာတို့လိုအလွန်ဉာဏ်ထက်တဲ့ပုဂ္ဂိုလ်တောင်မှပဲအနုမာနနဲ့ရှုရတဲ့အနေအထားမျိုးရောက်သွားတယ်။ဒါကြောင့်မို့တာမန်ပုဂ္ဂိုလ်တွေရှုဖို့မဖြစ်နိုင်တဲ့အတွက်ကြောင့်နေဝတညာနာတညာရဏဇံကနေပြီးတော့ဝိပဿနာကူးတာကိုရှင်အနန္ဒာကဒီသုတ်တံမှာမဟောဘူးအလုံးပေါင်းလိုက်တဲ့အခါကျတော့ရူပဇံ၄ပါးကနေပြီးတော့သမထကျင့်စဉ်ကဝိပဿနာကူးပုံဗြဟ္မဝိဟာရ၄ပါးအထုတ်ပြီးတော့ဝိပဿနာကူးပုံအရူပဇံ၃မျိုးကနေပြီးတော့ဝိပဿနာကူးပုံလို့ဆိုပြီးတော့သမထပုဗ္ဗေငမဝိပဿနာကျင့်စဉ်7မျိုးကိုရှင်အနန္ဒာမထေရမြတ်ကအထက်ကမြို့သားတကာကြီးကိုရှင်းလင်းပြီးတော့ဟောကြားလိုက်တယ်အဲ့ဒါလို့ဟောကြားလိုက်တဲ့အခါမှာအဲ့ဒီတကာကြီးကအလုံးကိုဝန္တာအာရခြေနှက်သွားတာသူလိုချင်တာဧကောဓမ္မောနီလန်တစ်ခုလိုချင်တယ်သို့တော်ရှင်အနန္ဒာကနီလန်7မျိုးထိအောင်ပြည့်ပြည့်စုံစုံကြီးဟောပေးလိုက်တော့ဘယ်လမ်းကပဲသွားရောက်နိုင်နိဗ္ဗာန်ဝင်ပေါက်နိဗ္ဗာန်ဝင်ဖို့တကားကြီး7ပေါက်ဖွင့်ပေးလိုက်တယ်လို့ပဲဘယ်တကားကဝင်နိဗ္ဗာန်ကိုဝင်နိုင်တာတွေကြီးပဲဒါကြောင့်မို့အဲ့ဒီတကားကြီးကဝမ်းမြောက်ဝမ်းသာဖြစ်ပြီးတော့အရှင်ဘုရားတဲ့တပည့်တော်ရှာတာကရွှေအိုးကြီးတစ်လုံးရဲ့အဝကိုပဲရှာတယ်အရှင်ဘုရားကရွှေအိုးကြီး7လုံးကိုပေးလိုက်တယ်လို့ပဲနိဗ္ဗာန်ဝင်ဖို့တကားပေါက်ကြီးတခုရှာတာအရှင်ဘုရားကနိဗ္ဗာန်ဝင်ဖို့တကားပေါက်ကြီး7ခုတောင်ဖွင့်ပေးလိုက်တယ်အလွန်ပဲဝမ်းသာစရာကောင်းလာပါတယ်ဗျာလို့စိတ်ထဲမှာကျဉ်တ်ပြီးတော့ရှင်အနန္ဒာမထေရမြတ်ကိုအရှင်ဘုရားတဲ့ဆရာဆိုလို့ရှိရင်ဆရာအတွက်အာစရိယဒဏဆရာကိုပူဇော်တယ်ကျေးဇူးဆက်တယ်ဆိုတာလှူလေးရှိတယ်လောကမှာအရှင်ဘုရားကိုလည်းတပည့်တော်ဆရာအနေနဲ့ပူဇော်ကြောပါရစေဆိုပြီးတော့ရှင်အနန္ဒာကိုသင်္ကန်းလှူပြီးတော့ကျောင်းပေါင်း900ဆောက်လုပ်ပြီးတော့လှူဒန်းတယ်တဲ့အဲ့ဒီတုတ်တန်ဟာအင်္ဂုတ္တရနိကေမှာလည်းပါတယ်မဇ္ဈိမနိကေမှာလည်းပါတယ်ပေါ့ဒီစနစ်ဟာသမထပုဗ္ဗေငမဝိပဿနာပဲဖြစ်တယ်ဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့သမထကျင့်စဉ်တစ်ခုကိုအောင်မြင်ပေါ့ရောက်အောင်ကျင့်ရဖြစ်စေတော့မို့အောင်မြင်ပေါ့ရောက်ခံအနီးနားရောက်သွားတဲ့ဥစ္စာရသမာဓိအဆင့်မှာပဲဖြစ်စေသမာဓိစွမ်းအားကိုအသုံးချပြီးတော့ဝိပဿနာဉာဏ်ဖြစ်အောင်ထိုရှုမှတ်နေတဲ့ရှုမှတ်ဖွယ်ရာတရားများကိုထိုမိမိရှုမှတ်ထားတဲ့သဘာဝတရားနဲ့ဆက်ဆိုင်တဲ့ဆိုပါစို့ဇံဆိုလို့ရှိရင်လည်းပဲဇံထဲမှာပါဝင်တဲ့သဘာဝတရားတွေသမာဓိကျင့်စဉ်ကိုကျင့်နေတယ်ဆိုရင်လည်းသမာဓိကျင့်စဉ်ထဲမှာရှိတဲ့သဘာဝတရားတွေကိုပြန်ပြီးသုံးသပ်ဆင်ခြင်ခြင်းဖြင့်အနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာရင်ဆင်ခြင်သုံးသပ်ခါဝိပဿနာဉာဏ်အဆင့်ကိုရောက်လို့ဝိပဿနာဉာဏ်ရင့်တန်ပြီဆိုလို့ရှိရင်မလေးပါဖို့လေးပါဆိုတာရရှိကြမှာဖြစ်တဲ့ဝိပဿနာဉာဏ်မသွားဘဲနဲ့မဖို့ရောက်တယ်ဆိုတာမရှိနိုင်ဘူးတဲ့ဝိပဿနာဉာဏ်ရင့်တာနဲ့တပြိုင်နက်ဝိပဿနာဉာဏ်ကနေပြီးတော့မဖို့မစိတ်ဖို့စိတ်ကိုဖြစ်ပေါ်စေတယ်မစိတ်ဖို့စိတ်မဖြစ်ပေါ်ဘဲနဲ့နိဗ္ဗာန်ကိုဘယ်သူမှမမြင်နိုင်ဘူးနိဗ္ဗာန်ကိုဘယ်သူမှမျက်မှောက်မပြုနိုင်ဘူးဒါကြောင့်မို့နိဗ္ဗာန်ကိုမျက်မှောက်ပြုဖို့ဆိုတာမိမိတို့တဏ္ဍာမှာမစိတ်ဖို့စိတ်ဖြစ်ဖို့ကိုလိုအပ်ပါတယ်တဲ့ဒါကြောင့်မို့နီလန်7သွယ်တဲကကြိုက်ရာနီလန်သို့မဟုတ်အမတ္တ द्वार နိဗ္ဗာန်ကိုဝင်ဖို့တကားပေါက်ကြီး7ပေါက်ရှိတဲ့ထဲကကြိုက်ရာတကားပေါက်ကနေပြီးတော့ဝင်ရောက်ပြီးဒုက္ခခတ်သိမ်းချုပ်ငြိမ်းရမှာမြတ်နိဗ္ဗာန်တို့တရားချစ်ခင်သူတော်စင်ပြိဿတို့ဝင်ဆံက
တန်တိဒုက္ခဆိုတဲ့ချမ်းသာဒုက္ခကိုစီကိုငါရကြပါစေလို့ဆုတောင်းရင်တရားနေကုန်းချုပ်ပါတယ်ကဲမေတ္တာပို့ရအောင်တတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေတတ္တဝါများစွာဘေးရန်กว่าချမ်းသာကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေမေတ္တာရေချမ်းသောငါဖြံငြိမ်းချမ်းကြပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေသက်ရှိချမ်းသာစိတ်ချမ်းသာတို့ရဆန္ဒပြည့်ပါစေဓမ္မောတရံပိဝိတဝါနဝိသာတဗ္ဗေတမုဟတံအစရမရာတိတိဘာဝနိဗ္ဗာနံယန္တုတာရောဓမ္မောတရံလောဘဒေါသမောဟစိတ်တောင်းကင်းကြောက်ကြည်အေတရားစေကိုပိဝိတဝဝန္တာရှင်ပြတောက်ကြရနာကြရကုန်သောကြောင့်ဝိသာတဗ္ဗေပူဇာညစ်နောင်ကိလေသာအစေရတောဟုသမျှတို့သည်သမုဒ္ဒပိဉ္ကြပဲတွင်ရေမတင်တဲ့ကဲ့သို့ကိစ္စင်တွင်ပြောင်းပေမရအောင်ပယ်ဖြောင်းအပ်ကုန်သည်ဟွန်တုစင်စစ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလဲကွာနာခြင်းလဲကင်းသေးခြင်းလဲရှင်းထသောတိတိဘုံကိလေသာဟုပုခတိန်ကင်းကြီးရာစစ်ဖြစ်ပေထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြူတော်သို့သာရောတရားရှိခင်စိတ်ကောင်းဝိညာသူတော်စဉ်အများတို့သည်ယန္တုပါရမီအစဉ်စဉ်မြင့်နေမြင်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း